မန္တလေးမှာရှိတဲ့အမျိုးသားကျန်းမာရေးဓာတ်ခွဲခန်းကို COVID-19 စမ်းသပ်စစ်ဆေးနိုင်တဲ့ဓာတ်ခွဲခန်းဖြစ်ဖို့ပြည်ထောင်စုအစိုးရအဖွဲ့အစည်းညှိနှိုင်းတင်ပြဖို့ရာဆွေးနွေးတာတွေရှိတယ်လို့မန္တလေးတိုင်းဒေသကြီးခိတ္တဝန်ကြီးချုပ်ကပြောပါတယ်။မန္တလေးတိုင်းဒေသကြီးအပါအဝင်မြန်မာနိုင်ငံအထက်ပိုင်းမှာရှိတဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာကိုရိုနာဗိုင်းရပ်စ်ရောဂါတန်တရာဖြစ်လာပါကရောဂါရှိမရှိကိုရန်ကုန်မြို့ကအမျိုးသားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနမှစစ်ဆေးရတာပါ။မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့မန္တလေးမှာရှိတဲ့အမျိုးသားကျန်းမာရေးဓာတ်ခွဲခန်းကို COVID-19 စမ်းသပ်စစ်ဆေးနိုင်တဲ့ဓာတ်ခွဲခန်းဖြစ်ဖို့ပြည်ထောင်စုအစိုးရအဖွဲ့ထံညှိနှိုင်းတင်ပြဖို့ရာဆွေးနွေးရတာရှိတယ်လို့ဆိုပါတယ်။ဒါအပြင် PPE ဝတ်စုံတွေလုံလုံလောက်လောက်ရရှိဖို့အတွက်ကိုလည်းပြည်ထောင်စုအစိုးရအဖွဲ့ထံညှိနှိုင်းတောင်းခံဖို့ဆွေးနွေးဆုံးဖြတ်တာရှိတယ်လို့မန္တလေးတိုင်းဒေသကြီးခိတ္တဝန်ကြီးချုပ်ကပြောပါတယ်ရှင်။မန္တလေးမှာရှိတဲ့အမျိုးသားဓာတ်ခွဲခန်းinitial လို့ခေါ်တာပေါ့နော်ဒီ initial ကလည်းပဲဒီ covid-19 ကိုနော်စမ်းသပ်စစ်ဆေးနိုင်တဲ့ဓာတ်ခွဲခန်းဖြစ်စီရေးကိုပြောင်းလို့ဆိုရင်နော်ညှိနှိုင်းကြဖို့နော်ညှိနှိုင်းတင်ပြကြဖို့ကိစ္စရည်လည်းဆုံးဖြတ်ကြရတယ်နောက်တစ်ခုကတော့ဒီအကာအကွယ်ပေါ့နော် PPE နော်ဟဲ့လား PPE ဝတ်စုံတွေ ventilator တွေနော်အဲ့တော့ PPE တွေကိုလည်းပဲတူတိုင်းအတွင်းမှာဟဲ့လားဆေးရုံတွေမှာရှိတယ်မင်းမင်းများဖြစ်နေတချို့ရှိတယ်တချို့မရှိဘူးတချို့ပိုးနေတယ်ဒါတွေကိုလည်းမျှဝေကြဖို့နောက်တစ်ခုကလိုအပ်တဲ့အရည်အသွယ်တွေကိုလည်းပဲပြောင်းလဲဆိုးရဆီကိုညှိနှိုင်းတောင်းခံဖို့ဒီလိုမျိုးတွေသူဆုံးဖြတ်ကြတယ်